မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမနဲ့ကြိုဆိုလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့ဝေငါခွန်အားပေးခြင်းနဲ့နှုတ်ကပတ်တော်ကောင်းစဉ်လေးကတော့ဆေဖို့တဖို့အမေးအဖြစ်အပိုင်း1ဖြစ်ပါတယ်ဒီကနေ့ကနေစပြီးတော့မှဆေဖို့တဖို့ဆိုင်ရာအမေးအဖြစ်ကိုတင်ကန်းစာအဖြစ်ပေးသွားမှာဖြစ်ပါတယ်တူတူတုတ်တုတ်လေးနဲ့မေးခွန်းတစ်ခုချင်းစီကိုလိုရင်းတူရှင်းဖြေရှင်းသွားခြင်းပါတယ်ဘာလို့လဲဆိုတော့မြောက်များစွာသောခရိယန်တွေကဆေဖို့တဖို့နဲ့ပတ်သက်လာတဲ့အခါမှာအခုထိတည်တည်ချာချာနားမလည်သေးဘူးသို့မဟုတ်တချို့ဆရာတွေဟောတာတမျိုးဒီဆရာဟောတာတမျိုးဒီဆရာဟောတာတမျိုးဒါဆိုရင်ကျွန်တော်ဘလို့ခံယူရမလဲဆိုမှဒွိဟဖြစ်နေတဲ့ယုံကြည်သူတွေလည်းအများရှိတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်လေ့လာမိတဲ့ဆေဖို့တဖို့ဆိုင်ရာအမေးအဖြေများကိုဒီကနေ့ကနေစပြီးတော့မှကျွန်တော်တရက်ကိုတစ်ချက်ချင်းဖြည့်ရှင်းသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေ့ပထမဦးဆုံးတရက်မှာအားလုံးနဲ့ဝေငါဖြည့်ရှင်းသွားခြင်းနဲ့ဆေဖို့တဖို့ဆိုင်ရာအမေးအဖြေပထမတစ်ချက်ကတော့ဆေဖို့တဖို့ဆိုတာဘာလဲဆေဖို့တဖို့ဆိုတာဘယ်ကနေစတင်ခဲ့တာလဲအဲ့ဒီအကြောင်းကိုအနည်းငယ်ဖြည့်ရှင်းသွားမယ်ဆိုတော့အဲ့ဒီအကြောင်းကိုဖြည့်ရှင်းဖို့ရန်အတွက်ဆေဖို့တဖို့ကိုကျမ်းစာထဲမှာပထမအဦးဆုံးဖော်ပြတဲ့ကျမ်းချက်တစ်ချက်ကိုကျွန်တော်ဖတ်ရအောင်အဲ့ဒါကတော့ကပောက်ကျမ်းခန်းကြီး14အငယ်16ကနေ20အထိဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်ယံသူတို့တိမ်သွားတော့ဥစ္စာရှိသမျှကို၎င်းမိမိအကိုသားလောတာနှင့်သူ၏ဥစ္စာကို၎င်းမိမများနှင့်လူများကို၎င်းတဖန်ဆောင်ယူခဲ့လေ၏ခေတော်ရလောမာနှင့်သူဖက်၌သူဖက်ကနေတော့မင်းကြီးတို့ကိုလှုပ်ကြံရာမှအာဗြဟံပြန်လာတော့အခါတောတော်မင်းကြီးသည်ခရီးဥကြိုပြုတ်ခြင်းကရှာဝေခြိုက်တီးဟုတော့မင်းကြီးခြိုက်တို့ထွက်သွား၏အမြင့်ဆုံးသောဖျားသခင်၏ယစ်ပရောဟိတ်ဖြစ်သောရှာလင်မင်းကြီးမေလခိဇေတက်ဒီလေမုံနှင့်စပည့်ရေကိုဆောင်ခဲ့ပြီးလင်ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဖျားသခင်သည်အာဗြဟံအားကောင်းကြီးပေးတော်မူပါစေတော်ဟုအာဗြဟံကိုကောင်းကြီးပေးတင်ဤယံသူတို့ကိုတင်ဤလက်၌အနံတော်မူသောအမြင့်ဆုံးသောဖျားသခင်လည်းမင်္ဂလာရှိတော်မူစေတည်းဟုမို့ဆို၏အာဗြဟံသည်လည်းဥစ္စာရှိသမျှကိုထိုမင်းအားဆေဖို့တဖို့လူလေဒီနေရာမှာတမချန်းစာထဲမှာဆေဖို့တဖို့ပထမဦးဆုံးဟောပြတဲ့ကျမ်းချက်ဖြစ်ပါတယ်ဒီကျမ်းချက်ရဲ့ background ကိုကြည့်ရမယ်ဆိုရင်အာဗြဟံနဲ့လောသရဲ့အကြောင်းကိုမပြောလို့မဖြစ်ပါဘူးတစ်ချိန်လုံးကအာဗြဟံခေတ်ကာလမှာလောသကတောတုံနဲ့ဂေါမောရမှာနေတယ်အာဗြဟံကတတ်တနေရာမှာနေတယ်တရက်ကြတော့စစ်တိုက်တဲ့အမှုဖြစ်လာတယ်သူတို့ဖက်မှာပေါ့နော်ဆိုတော့ယန်သူစစ်သားတွေကတောတုံနဲ့ကောမောရမြို့ကိုဝင်ပြီးတော့မှအဲ့ထဲကရှိသမျှပစ္စည်းတွေအကုန်လှုပ်သွားတယ်။ပြီးလို့ရှိရင်လောတာရဲ့မိသားစုနဲ့လောတာကိုလည်းအကုန်လုံးဖမ်းယူမှခေါ်သွားတယ်။ဒီတည်င်းကိုလွတ်လာတဲ့အဲ့ဒီမြို့ကနေလွတ်လာတဲ့သူတယောက်ကအာဗြဟံကိုတော့ပြောပြတယ်။နေရဲ့သူလေးကိုသူများဖမ်းသွားပြီ။ရှိသမျှဥစ္စာတွေလည်းအကုန်လှုပ်သွားပြီ။ပြီးရင်လူကိုလည်းဖမ်းသွားပြီလို့အာဗြဟံကိုလာပြောပြတယ်။အာဗြဟံကိုလာပြောပြလိုက်တဲ့အခါမှာအာဗြဟံကချက်ချင်းပဲကျင်းစာထဲမှာဘယ်လိုပြောလဲဆိုရင်သူလေ့ကျင့်ပြီးသားလူ318ယောက်ခေါ်ပြီးတော့မှသွားကယ်တယ်လို့ကျင်းစာမှာဖော်ပြတယ်။ကပောက်ကျမ်းခန်းကြီး14အငယ်14မှာနော်အာဗြဟံဒီမိမိအကိုသားကိုဖမ်းသွားကြောင်းကိုကြားလင်မိမိအိမ်၌သွား၍သွန်သင်တော်လူ318ယောက်တို့ကိုစီရင်၍ဒဏ်မျိုးတိုင်အောင်လိုက်လေ၏တဲ့။အာဗြဟံကအဲ့ဒီတစ်ချိန်တုန်းကတကယ့်တသေးပတ်စံချမ်းသာတဲ့သူတယောက်နော်သူလက်အောက်မှာတကယ်ဟိုလေ့ကျင့်ပြီးသားစစ်တရေအ ਨੇ ဆုံးယာချီရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဖော်ပြတာကအာဗြဟံကသူလေ့ကျင့်ပြီးသားလူ318ယောက်ကိုခေါ်ပြီးမှဦးဆောင်ပြီးမှသူ့ရဲ့သူကိုဖမ်းသွားတဲ့သူတွေကိုတွိုင်းမှစစ်တိုက်တာစစ်တိုက်တဲ့အခါမှာတကယ်အောင်မြင်တယ်အောင်မြင်ပြီးတော့မှသူရဲ့ပစ္စည်းတွေကိုလည်းယူပြန်လာခွင့်ရတယ်သူလေးကိုလည်းကယ်တင်ခွင့်ရသည်တာမကယန်သူရဲ့အုပ်စာတွေအားလုံးကိုလည်းပြန်လဲသိမ်းပိုက်ခွင့်ရတယ်ဒါဟာအာဗြဟံဟာဖျားသခင်ကိုကိုးကွယ်တဲ့သူမို့လို့ဆိုတာကျွန်တော်နားလည်ရတယ်ဆိုတော့သူပြန်လာတဲ့အခါမှာမင်းကြီးတွေတချို့ကသူ့ကိုကြိုတယ်အဲ့ဒီကြိုဆိုတဲ့မင်းကြီးထဲမှာကျွန်တော်တို့ဒီပါလေလူတယောက်ကိုတွေ့တယ်အဲ့ဒါကတော့ရှာလင်မင်းကြီးမေလခိဇေဒတ်ဆိုတာကျွန်တော်တွေ့ရတယ်ရှာလင်မင်းကြီးမေလခိဇေဒတ်ကိုဓမ္မပညာအားဖြင့်အခုထိကျွန်တော်တို့အဖြေကိုရှင်းရှင်းလင်းလင်းရှာလို့မတွေ့သေးပါဘူးသခင်ယေရှုခရစ်တော်ကိုပုံဆောင်တဲ့သူဖြစ်တယ်လို့ကျွန်တော်တို့အဲ့လောက်ပဲနားလည်လို့ရတယ်ဆိုတော့ဒီကနေ့မနက်မှာတော့မေလခိဇေဒတ်ကဘာလုပ်လဲဆိုတဲ့အကြောင်းအရာကိုဝေငါတာတော့မဟုတ်ဘူးပေါ့နော်
ကြုံတုံးပြောပြတာပေါ့မေလခိစီသက်ဆိုတာအသင်းတော်ကိုပုံဆောင်တယ်ယေရှုခရစ်တော်ကိုပုံဆောင်တယ်ဒါလောက်ပဲပြောလို့ရတယ်ဆိုတော့အဲ့ဒီမင်းကြီးကအာဗြဟံကိုလာကြိုဆိုတယ်တဲ့အာဗြဟံကိုလာကြိုတဲ့အခါမှာတဲ့သူ့ကိုကောင်းကြီးပေးတယ်အာဗြဟံကိုကောင်းကြီးပေးတယ်အမြင့်ဆုံးသောဘုရားသခင်ရဲ့ယစ်ပရောဟိတ်ဖြစ်တဲ့မေလခိစီသက်ကအာဗြဟံကိုကောင်းကြီးပေးတယ်အဲ့ဒီလိုအာဗြဟံကိုကောင်းကြီးပေးမှဆုတောင်းစည်းကြိုတဲ့အခါမှာအာဗြဟံကလည်းတဲ့ဥစ္စာရှိသူများတို့ကိုထိုမင်းအားဆေဖို့တို့လူလေ၏တဲ့လူတယ်လို့သုံးတယ်နော်တတိထားနော်လူတယ်လို့ပြောလိုက်တဲ့အခါမှာဖယားသခင်စီမှာလူတယ်လို့အဓိကသုံးနှုန်းတာဒါကြောင့်အခုကျွန်တော်တို့ပြောသွားတဲ့မေလခိဇေသက်ဆိုတာအသင်းတော်ကိုပုံဆောင်တယ်လို့သခင်ယေရှုခရစ်တော်လည်းပုံဆောင်တယ်လို့ကျွန်တော်တို့နားလည်လို့ရတယ်တနည်းအားဖြင့်ဖယားသခင်ကိုဆက်တာဖယားလူကိုပေးလူတာဒါဆိုရင်ဒီနေရာမှာပထမဆုံးကျွန်တော်တို့မေးရမှာကအာဗြဟံကဘယ်လိုလို့ဆေဖို့တို့ဖို့ပေးဖို့အသွေးခေါ်သူ့မှာရှိနေတာလဲဘယ်သူကတုံတင်ပေးလိုက်တာလဲဒီနေရာမှာတတိထားနော်ဖယားသခင်ကပေးရမယ်လို့တောင်းဆိုထားတာမဟုတ်ဘူးနော်အာဗြဟံဘက်ကကြည်ကြည်နက်နက်ကြီးပေးထားတာဒါဆိုရင်ပထမဦးဆုံးကျွန်တော်ဖြည့်ရှင်ရမှာကအာဗြဟံကဘယ်လိုလို့ဆယ်ဖို့တဖို့ပေးရမယ်ဆိုတဲ့အဲ့ဒီလိုမျိုးအတိစိတ်ဘယ်ကနေရလာလဲကျွန်တော်တို့တေချာလေ့လာလိုက်တဲ့အခါမှာကျမ်းစာထဲမှာမဖော်ပြပေမဲ့ကျမ်းစာရဲ့အနက်ပြန်ကျမ်းတချို့ထဲမှာဘယ်လိုတွေ့ရလဲဆိုတော့အဲ့ဒီခေတ်ကာလမှာပေါ့နော်အာဗြဟံခေတ်ကာလမှာပီတူလူထုတွေကဝင်ငွေရဲ့စေပုံတပုံကိုအစိုးရစီမှာအခွန်အဖြစ်ဆက်တာတဲ့ဒလိရှိတယ်။ဒါကြောင့်အာဗြဟံကစေဖို့တပို့ဆက်တာတဲ့အသွေးခေါ်သူ့စီမှာအမြင့်အဲ့ဒီကနေတီလာတာ။ဖယားသခင်ကစေဖို့တပို့ပေးရမယ်လို့မတောင်းဆိုဘူး။ဒါပေမဲ့အာဗြဟံကငါတို့တော်မှာအစိုးရကိုအခွန်အဲ့လိုဆက်တာရမယ်ဆိုရင်ဖယားသခင်ရဲ့လူကိုဖယားသခင်ကိုပေးလူတဲ့အနေနဲ့ငါတို့ပို့ပြီးမှပေးတင်တယ်ဆိုတဲ့ခံယူချက်နဲ့အာဗြဟံကကြီးစုတင်တော်စိတ်နဲ့ဖယားသခင်ကိုပေးလူတာဖြစ်တယ်။ဒါကြောင့်ဒီနေရာမှာကျွန်တော်ပထမအဦးဆုံးဖော်ပြချင်တာကအာဗြဟံကိုဖယားသခင်ကတောင်းလို့မဟုတ်ဘဲနဲ့အာဗြဟံကဖယားသခင်ကိုယေရှုတင်တော်စိတ်နဲ့ဆေဖို့တို့ဘုကိုအစပြုမှပေးတာ။ဒါကြောင့်အသင်းတော်နဲ့သခင်ယေရှုခရစ်တော်ကိုပုံဆောင်တဲ့မေလခိဇေသက်စီမှာအနံ့တယ်။သူ့ကိုကောင်းကြီးပေးဆုတောင်းပေးတဲ့သူကိုဆေဖို့တို့ဘုအနံ့တယ်။ဒီအတိုင်းပဲကျွန်တော်တို့ဒီကနေ့ယုံကြည်သူတွေလည်းဘာလို့ဆေဖို့တို့ဘုထည့်နေရလဲဆိုတော့ဖယားသခင်ပင်ညက်လို့မဟုတ်ဘဲနဲ့ယေရှုတင်တော်စိတ်နဲ့ဘုရားသခင်ကိုဆက်တာ။ဘုရားသခင်ကိုဆက်တယ်လို့ပြောလိုက်တဲ့အခါမှာဘုရားသခင်ရဲ့လူဖြစ်တဲ့အမှုတော်ဆောင်တွေကို့အမြဲတမ်းတရားဟောပေးနေတဲ့သူတွေကို့အမြဲတမ်းဆုတောင်းပေးနေတဲ့သူတွေကိုကိုကဆေဖို့တို့နဲ့ပြန်လဲသူတို့ရဲ့စာဝတ်နေကိုထောက်ပံ့တာဖြစ်တယ်ဆိုတာနားလည်စေချင်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီကနေ့မနေ့မှာအဓိကနားလည်ရမှာကဆေဖို့တို့ဟာကနဦးဘုရားသခင်ကမပေးမရဆိုမှပြင်းညက်တာမဟုတ်ပါဘူး။လူဖက်ကနေလိုလိုလားလားယေရှုတင်တဲ့စိတ်နဲ့ပေးလူတာဖြစ်တယ်ဆိုတာကျွန်တော်နားလည်ဖို့လိုတယ်မောရှိခေရောက်မှဘုရားသခင်ကသူ့လူတွေကိုကောင်းကြီးရစေခြင်းလို့သူ့ကိုချစ်လားမချစ်လားစမ်းသပ်ခြင်းလို့ဘုရားသခင်ကမောရှိခေရောက်မှပဲပြည့်ညက်ထဲမှာထည့်ပေးလိုက်တာဘာလို့လဲဆိုတော့အာဗြဟံလှုပ်ထားတာဘုရားသခင်နှစ်သက်ကြောင်းကျွန်တော်တို့နားလည်ရတယ်အာဗြဟံကသူ့ဖက်ကနေလိုလိုလားလားဘုရားသခင်ကိုယေရှုတင်တဲ့အရာကိုဘုရားသခင်ကနှစ်သက်တယ်နှစ်သက်လို့ကိုကမောရှိခေကာလမှာပင်ရဲ့ထဲမှာဆေဖို့တို့ဘုအကြောင်းထည့်လိုက်တာဒါဆိုရင်တလောက်ဆိုနားလည်မယ်ထင်တယ်နော်ဆိုတော့ဒီကနေ့မနေ့မှာဒီတစ်ချက်လေးပဲခွန်အားပေးချင်တယ်ဆေဖို့တို့ဘုဘယ်ကနေလာလဲအာအစာပြူတာဘယ်ကနေအစာပြူလဲဒီကနေ့ဖြည့်ရှင်းသွားတယ်ဆေဖို့တို့ဘုကတမန်ကျမ်းစာတွေကနေလာတာဖြစ်ပါတယ်အဓိကတော့အာဗြဟံဆိုတဲ့သူကနေလာတယ်အာဗြဟံဆိုပေမဲ့အဲ့ဒီခေတ်ကာလမှာအစိုးရစီမှာအခွန်ဆက်တာတဲ့ဒလိရှိနေပြီးသားမို့လို့အာဗြဟံကလည်းအဲ့ဒီလိုမျိုးဒလိကိုမြစ်ဖြားခံပြီးတော့မှဘုရားသခင်ကိုသူလိုလိုလားလားဆေဖို့တို့ဖို့ပေးအပ်ပြီးမှလူတန်းခဲ့တယ်ဆိုတာကျွန်တော်အဓိကဖြည့်ရှင်းချင်တာဖြစ်ပါတယ်ဒါကြောင့်ယုံကြည်သူတွေဘာလို့ဆေဖို့တို့ဖို့ထည့်ရတာလဲဘုရားသခင်ကိုယေရှုတင်တော်စိတ်နဲ့ဘုရားလူတွေကိုကျွန်တော်တို့စာဝတ်နေရေးထောက်ပံ့တာဖြစ်တယ်ဆိုမှခွန်အားပေးနဲ့ညှိကုံချုပ်ပါတယ်လူကဆုတောင်းရအောင်เนาะယေရှုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနေ့မှဆေဖို့တို့နဲ့ပတ်သက်တဲ့အမေးအဖြေကိုပထမဦးဆုံးတစ်ချက်ကျွန်တော်တို့ဝင်ငါခွင့်ရတယ်ခွန်အားယူခွင့်ရတယ်ဆေဖို့တို့ဆိုတာဘာလဲဘယ်ကနေလာလဲဆိုတာကျွန်တော်တို့ခွန်အားယူခွင့်ရတယ်အာဗြဟံစီကနေအစာပြုတ်ခဲ့ကြအောင်ဘုရားသခင်ကိုယေရှုတင်တဲ့စိတ်နဲ့ဘုရားသခင်တောင်းတာမဟုတ်ဘဲနဲ့လူဖက်ကနေလိုလိုလားလားပေးခဲ့ကြအောင်ယေရှုတင်တော့စိတ်နဲ့ပေးခဲ့ကြအောင်ကျွန်တော်နားလည်ခွင့်ရတယ်ဒီကနေ့ကျွန်တော်အသက်တာမှာလည်းဘုရားသခင်ကိုယေရှုတင်တက်ပြီးတော့မှဆေဖို့တို့ကိုထဲတက်တော့သူများဖြစ်ဖို့ရန်လမ်းပြခွန်အားပေးပါမိကြအောင်ယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖဖခင်အာမင်အရောက်ချင်းစီတိုင်းကိုဘုရားရှင်တာ၍ကောင်းချီးပေးပါစေတော့